မီယောပရိသတ်ကြီးမင်္ဂလာပါခင်ဗျာ။ပုံမီယောရဲ့ပင်နဲ့တိဆက်သူကျွန်တော်အထောင်လေးကနေအားလုံးကိုနှုတ်ခွန်းဆက်သလိုက်ပါတယ်။ပုံမီကောင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကိုလမ်းမလို့စေဖို့အတွက် subscribe လေးလုပ်သွားပေးပါဦးနော်။ဟုတ်ကဲ့ပါ။ဒါဆိုရင်တော့ကျွန်တော်ရဲ့ပုံမီလေးကိုစားလိုက်ကြရအောင်။ဒီနေ့ပြပြပေးမယ့်ပုံမီလေးရဲ့နာမည်ကဘဝမေးတဲ့သူ။တခါတော့ကမျိုးတစ်မျိုးမှာကိုယူပနဲ့မက္ကလေရာတို့လင်မယားနှစ်ယောက်ရှိပါတယ်။သူတို့မှာသမီးလေး၃ယောက်လည်းမွေးထားပါတယ်။အကြီးမကဆန္ဒအလမကတန်တာနဲ့အငယ်မကတော့တင်စာလို့ခေါ်ပါတယ်။ကိုယူပသမီး၃ယောက်မွေးလာတဲ့အထိစီးပွားရေးမပြေလည်ရှာဘူးလေ။ရတာနဲ့ကုန်တာနဲ့မမျှလို့သူမိန်းမမက္ကလေရာကဟိုအတိအိမ်သွားဒီအတိအိမ်သွားပြီးတော့ငွေလဲပြီးတော့ချေးရရှာပါတယ်။တခါတလေသူတို့မိသားစုဟာသမင်းကိုယ်တော်အဝစားပြီးတော့ဟင်းကိုယ်တော်ပါလီယုံလေးနဲ့လဲစားပြီးနေကြပါတယ်။ကိုယူပါကသူ့အလုပ်ဖြစ်တဲ့တမန်ခတ်တဲ့အလုပ်ကိုမိုးလေးနဲ့ဆိုကလေးကလှုပ်ရပြီးတော့မက္ကလေရာကလည်းသူ့ခြံဝင်းလေးထဲမှာရှိတဲ့ဟင်းသီးဟင်းရွက်များကိုခိုးပြီးတော့ဈေးကိုတွားရောက်ရရှာပါတယ်။ကိုယူပါရင်ဒီခါတီးတဲ့ပိန်ရဲသေးတွေကအသီးတွေတိတ်အောင်လာပဲနော်။အထဲကပိန်ရဲဆန်တွေကတဆန်တဆန်နဲတာမဟုတ်ဘူးရှင့်။လှလိုက်တာ။စီးရဲမှာရောင်းရတာအယမ်းမြတ်တပန်လှတာပဲတိလားအေးရောင်းကောင်းတော့ငွေမြမြရတာပေါ့ငွေမြမြရတော့ငါတို့မိသားစုလည်းပြည်လဲတာပေါ့မိမရဟုတ်ပါတယ်လေဟုတ်ပါတယ်ကဲကျုပ်ဇီယောင်းသွားလဲအောင်မယ်မကလေးရကအိမ်ဂျန်ကတီးတဲ့ပိန်တွေဒီတင်မော်ဒီမာလကာဒီများကိုတောင်းနဲ့ရွက်ပြီးတော့ဈေးကိုယူသွားပါတယ်ကိုယူပါကလည်းတာမန်ခတ်တဲ့အလုံးနဲ့မြစ်စိတ်ကိုဆင်းသွားပါတယ်တနေ့မှာတော့ကိုယူပါဟာတာမန်ကိုစီးပြီးတော့တဖက်ကန်ကိုကူမဲ့သူကမြူစားကြီးဥဒိပ္ပါတယ်ဥဒိပ္ပါကကိုယူပါကိုမြင်မြင်ချင်းပဲခင်မင်သွားတဲ့အတွက်ရှင်မျိုးတော်ကိုလိုက်ခဲ့ဖို့ဖိတ်ခေါ်ပါတယ်ကိုယူပါကလည်းအခွင့်အရေးရတာနဲ့မြူစားကြီးဥဒိပ္ပါလိုလူမျိုးကသူ့လိုစင်ရဲသားကိုအရေးပေးလာတဲ့အတွက်ကံကောင်းလာလို့သာဖြစ်မှာပါလို့တွေးပြီးတော့သူတို့မိသားစုဟာမြို့ကိုလိုက်သွားကြပါတော့တယ်မြို့ကိုရောက်တော့ဥဒိပါကကိုယူပါကိုမြူစားကြီးအဆောင်ကိုင်းအဖြစ်ခန့်အပ်လိုက်ပါတယ်တောမျိုးလေးမှာတမန်ခန့်နေရာကနေရွှေမျိုးတော်ကြီးကမြူစားကြီးအဆောင်ကိုင်းဖြစ်သွားတဲ့ကိုယူပါတို့မိသားစုဟာချက်ချင်းဆိုသလိုမျိုးမြူစားကြီးဥဒိပါမြောက်စားလိုက်တာနဲ့ကိုယ့်ရင်ကိုချမ်းကိုယ့်ရာကလေးနဲ့အေးအေးချမ်းချမ်းနေနိုင်တဲ့အဆင့်ကိုရောက်သွားပါလေရောတဲ့မကလေးရာကလည်းအရင်တော့ကလိုမျိုးဟိုလူစီငွေလဲချီဒီလူစီငွေလဲချီနဲ့နေနေရတဲ့ဘဝကနေလွမြောက်သွားတော့တာပေါ့ဒီတော့အရင်ကလိုမျိုးမဝရည်သာစားနေရတဲ့ဘဝကနေအစားအသောက်ကိုကောင်းကောင်းမွန်မွန်ပြည့်ပြည့်စုံစုံဝယ်စားနိုင်တဲ့ဘဝကိုရောက်လာခဲ့ပါတယ်အဝတ်စားဆိုရင်လည်းလှလှပပဝင့်နိုင်လာခဲ့ပါတယ်မိဘတွေအဆင်ပြေလာတော့သားသမီးတွေလည်းအရင်ကလိုမျိုးအဝတ်စားဆော့ဆော့ပြည့်ပြည့်ဝင့်နေရတဲ့ဘဝကနေပြီးတော့ကောင်းကောင်းမွန်မွန်ဝင့်နိုင်စားနိုင်လာတာပေါ့အစားအသောက်ကလည်းကောင်းအဝေစားကလည်းလှလှပပဝင်နိုင်လာတော့မိသားစုတစ်ခုလုံးရုပ်ရည်ပါညင်ညစ်ဆော့ဆော့မဟုတ်တော့ဘဲနဲ့အသားရည်ကစစူပြေလန်းဆန်းလာခဲ့ပါတော့တယ်ဖေဖေနဲ့မေမေတမီးတို့ကိုဟိုရွာစားကြီးတမီးဝတဲ့ဝစ်စုံမျိုးလေးတွေချုပ်ပေးစမှာအရန်လှတာပဲအေးအေးတမီးတို့လိုချင်တာမှန်သမျှချုပ်ပေးမယ်နော်မကလေးရအရင်ကတမန်ခက်သမားမိမမကလေးရမဟုတ်တော့ဘူးလေမျိုးစားကြီးကိုတိုင်းခက်ရချင်းခံရတဲ့အဆောင်ကိုင်းမိမဆိုတဲ့အရှိန်ဝါကြောင့်အရင်ကမက္ကလေရာနဲ့လုံးဝမတူတော့ပါဘူးညနာကိုမော့ကကိုကိုပါရှေ့ပစ်ထားပြီးတော့ဘယ်သူနဲ့မှမတူဘူးဆိုတဲ့အချိုးမျိုးလဲပြောင်းလဲလာခဲ့ပါတယ်တန်တားကြီးအမေဟိုတယ်လေးကဝယ်လာတဲ့တောင်းမွေးတယ်လေးယူခဲ့စမ်းအရန်အေးတာပဲအဲ့ဒီတောင်းမွေးချုံတယ်လေးချုံထားလိုက်ရင်တော့အချမ်းပြေသွားမှာအမေကအေးတာမခံနိုင်ဘူးဆိုတာသိတယ်မလားငွေမရှိတော့ကအနှွေးတယ်ဆိုလို့ဘာမှဝယ်မဝယ်နိုင်တဲ့မက္ကလေရာကအခုဆိုရင်အနှွေးတယ်မရှိရင်မနေတတ်တရားထင်အောင်ထင်မှားဖြစ်အောင်လည်းပြောတတ်ပါတယ်ငွေမရှိလို့ဟိုလဲချေးဒီလဲချေးဟိုအသိရင်သွားတောင်းဒီအမျိုးရင်သွားတောင်းဘဝကနေအစင်တန်းလေးရှိတာတော့အချိုးကတမျိုးပြောင်းလာပါတယ်တင်စာကြီးမွားလိုက်တာကမုံပေါင်းတထောင်ရှူသေးလေးအမေကိုပေးစမအောင်ဆေးရောရှိသေးရဲ့လားဒီဆေးမရှိရင်မဖြစ်ဘူးနော်အမေကဒီဆေးနဲ့အသက်ဆက်နေတာအဲ့ဒီလိုကိုယူပါနဲ့မက္ကလရာတို့ဟာကိုဘဝကိုကိုမေ့ပြီးတော့အရင်ကလေးကချမ်းသာတယောက်လဲပြောတတ်ပါတယ်သူတို့အကြောင်းသိတဲ့သူတွေဆိုရင်အဖတ်လို့ပြီးတော့စကားမပြောချင်ဘူးဘာလို့လဲဆိုတော့
သူတို့လောက်ကြောင်တွေကိုပြန်ပြောမှဆိုလိုပါဒီလိုနဲ့တနေ့ပါတော့သူတို့အိမ်ကိုရခင်တော်မျိုးလေးမှာတည်ကျွမ်းခဲ့မှုတဲ့မောင်ညာနာဆိုတဲ့လူတယောက်ပါမြို့တော်ကြီးကိုကိစ္စတစ်ခုနဲ့ရောက်လာပါတယ်မကလျာကသူ့အိမ်ကိုလာတဲ့မောင်ညာနာကိုတည်ပြီမယ်မတည်ကြအောင်ဆောင်နေလိုက်ပါတယ်တမီးသုံးယောက်ကလည်းသူ့အမေအချိုးမျိုးနဲ့မတည်ကြအောင်ဆောင်နေလိုက်ကြပါတယ်မကလျာတို့ဆန္နာတို့တန်နာတို့ရောနေကောင်းကြရဲ့နော်ဟောလာကျုပ်တို့မျိုးကထွက်တဲ့ထញ្ញက်နဲ့လှုပ်ထားတဲ့ပေါပုပ်စုပ်တွေလေမောင်ညာနာကတော့မတည်ပါဘူးဟိုတုန်းကဆက်ဆံတယ်လို့မျိုးဆက်ဆံလိုက်တာပါနောက်ပြီးတော့သူ့မှာပါလာတဲ့ထញ្ញက်ရင်ပေါပေါဆိုရင်ထုတ်ပေးလိုက်ပါတယ်မကောင်းတက်လို့ပြန်ပြီးတော့နှုတ်ဆက်ရပြီမယ်ရင်ထဲကတော့မပါပါဘူးမောင်ညာနာလက်ဆောင်ပေးတာထញ្ញက်နဲ့ပေါပေါဆိုကိုမမြင်ဘူးတလိုမျိုးလှုပ်နေပါတယ်ဆန္ဒကြီးပြားရည်နဲ့လှုပ်ထားတဲ့မုတ်တွေရှိသေးလားအမေတို့ကထញ្ញက်တို့ပေါပေါဆိုတို့စားလို့ရတာမဟုတ်ဘူးစားတာနဲ့ချောင်းဆိုတာလက်ဆောင်ပေးတဲ့လူကတော့အားနာရမယ်မသိအောင်ဘဝမေ့သွားတဲ့မက်ကလျာတို့မိသားစုကိုမောင်ညာနာကတော်တော်လေးယုံမုံသွားပါတယ်။တောမျိုးလေးမှာနေလို့ကမဝရေစာလေးစာအကျော်လေးပေးပြုတ်လေးနဲ့စာသမင်းမလောက်ဟင်းမလောက်စားနေရတဲ့ဘဝကရရကြုံရလေးနဲ့စားနေရတဲ့ဘဝကိုအခုတော့မက်ကလျာတို့ကဘဝမိသွားပြီလေ။ဩမက်ကလျာကိုပြောဖို့မင်းနေလိုက်တာ။ကျုပ်တို့မျိုးကအကျော်တဲ့မအကျေကမှားလိုက်တယ်။မက်ကလျာစီကအကျော်ဘူးတစ်ဆယ်မရသေးဘူးတဲ့။ကျုံရင်ဝင်တောင်းခဲ့စမ်းပါလို့ပြောပါတယ်။ဈေးလေးကမောက်ွက်တော်ကိုရောမက်ကလျာမှတ်မိသေးလား။သူတို့စီကယူသွားတဲ့ပဲလော်ကျော်ဘူးငားကြက်ရင်နောက်ပြီးတော့ကိုဖိုးမြစီကထင်းမိုးတစ်စင်နောက်ပြီးကစုံရက်တဲ့မသိန်းကလည်းကစုံရက်ပိုးငားကြက်မှာတော့မှာနေတာပဲမိနေတာအင်းဘသူတွေကမှာသေးလဲဆိုတော့ခမားတို့အိမ်သားကမဆယ်ကလည်းသူစီကချေးသွားတဲ့စံလေးလုံးလဲပြန်ပေးလိုက်ပါတဲ့စီတဲ့မလုံးကတော့စီဘိုး15ကျက်လဲတောက်ခန့်လိုက်တယ်ဗျအိုးနောက်ပြီးဟိတ်လုံးဟန်လုံးတွေထုတ်ပြီးတော့ပြောနေတဲ့မက်ကလျာတို့မိသားစုဟာနောက်ဆုံးမှာတော့မောင်ညာနာရွတ်ပြတဲ့တောမျိုးလေးမှာနေတော့ကဟိုလူစီကအကျွေးယူဒီလူစီကအကျွေးယူခဲ့တာတွေဘူးပေါ်တလို့ပေါ်ပြီးတော့တခါတည်းအဆက်ရသွားကြပါတော့တယ်။ဒါကြောင့်သူတို့အမကိုသူတို့ပြန်မြင်ကမောင်ညာနာကိုလည်းတောင်းပန်ပြီးတော့အရင်လိုမျိုးဘဝမေးတဲ့ဘဝမျိုးမဟုတ်တော့ဘဲနဲ့သူတို့ရဲ့ဘဝကိုအေးချမ်းပျော်ရှင်စွာနေထိုင်သွားကြပါတော့တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒါကြောင့်လောကမှာဘာပဲလို့လို့ဘဝမှာယူသားစွာနေပြီးတော့သူများတွေအမြင်ကက်လောက်အောင်မပြောမစုံမိကြပါစေနဲ့လို့တိုက်တွန်းလိုက်ရပါတယ်။ပုံမြင်လေးကိုအဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။ပုံမြင်ပါပိတ်သက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့အမားရဲ့ဏီကုံ။ရှေ့ရှေ့ကစဉ်းစားဆင်ခြင်မှုလုံးဝနေပါပြီးတော့အမြောက်ကြိုက်တဲ့နေစားကြီးတအုပ်မှာကောက်ကြည့်ညံများတဲ့ပညာရှိသူကမိန်တူလည်းရှိပါတယ်။သူကမိန်ကြီးဟာနေစားကြီးဟာပရိယေမျိုးမျိုးနဲ့မြောက်ပင်ညာစားပြီးတော့နေစားကြီးကလည်းသူကမိန်မြောက်ပင်သမျှယုံစားပြီးတော့အရာရာမှာသူကမိန်ကြီးကိုသာအာကိုအားထားပြုနေရပါတယ်။နေစားကြီးဟာပညာရှိသူကမိန်အမတ်ကြီးပေါ်မှာယုံကြည်လွန်းတဲ့ဖြင့်ငါနေစားကြီးကိုဘယ်တော့မှပြစ်မသွားပါဘူးလို့ဂတိပေးစမ်းမှာသူကမိန်ကြီး။မကြာခဏပြောတဲ့အခါမှာသူကမိန်ကြီးကလည်းနေစားကြီးအကြိုက်လိုက်ကဘယ်တော့မှပြစ်မသွားပါဘူး။နေစားမင်းကြီးခင်ဗျာ။ဒီကဘာမှာအရှင်နေစားကြီးကဘယ်ကိုပဲကြွချင်ကြွချင်နောက်တော်ဘက်ကနေတဖွားမှမခွာပါဘူး။ငရဲကိုပဲဆင်းဆင်း၊နက်ပြူကိုပဲတက်တက်၊ကြိုက်တဲ့နေရာကိုတဖွားမှမခွာအတူတကွလိုက်ပါခါစားပါမယ်ခင်ဗျာ။ထို့သူရှောက်တင်လိုက်တဲ့ခိုင်းနေစားကြီးဟာအလွန်အလွန်သဘောတွေ့ပြီးတော့ကျင်းနဲ့နှစ်ချိုက်သဘောကျနေပါတယ်။တမန်နဲ့မှာတော့နေစားကြီးဟာတော်လန်လေးတိုင်းလမ်းလျှောက်လာကစင်တော်တို့ပြောင်းဝင်လာခဲ့ပါတယ်ပညာရှိသူခွေမကြီးကလည်းထုံစံတိုင်းပဲနေစားကြီးရဲ့နောက်တော်ပါမှာထက်ချက်မကွာလိုက်ပါခါစားလေးရပါလာခဲ့ပါတယ်ဆိုင်တော်တို့ဝန်ခံဒီမှာတော့တောင်းအတွင်ကနေဝန်ပလေဦးတန်များကိုရုတ်တရက်ကြားလိုက်ရတဲ့ခါမှာတော့နေစားကြီးဟာမြေခွေးများဘားကြောင့်ဦးဒီကိုစုံစမ်းသိရှိလို့သေးဖြစ်ကပညာရှိသူခွေမကြီးကိုလှည့်ပြီးတော့သူခွေကြီးဘားကြောင့်ဒီဝန်ပလေတွေဟာစူညံအော်ဟစ်ဦးနေရတာလေငါရဲ့ရွှေနာတော်ကိုအလွန်စူပူအနှောက်ယှက်ဖြစ်လာတယ်။ထိုသူပြောလိုက်တဲ့အခါမှာပညာရှိသူခမိန်မကြီးကချက်ချင်းပဲ။မှန်လားပါနေစားကြီးခင်ဗျာ။ကျွန်တော်မျိုးတို့တိုင်းပြည်ဟာမိုးရင်းဆောင်ရင်းဆိုရင်အလွန်အလွန်ကိုချမ်းအေးလာပါတယ်။တရိษံနေဖြစ်တဲ့ဝံပလေတွေဟာချမ်းလွန်လို့အနှွေးတယ်မရှိတဲ့အတွက်အရှင်နေစားမကြီးစီမှာအနှွေးတယ်များအတနာခံနေကြတာပါ။သူခမိန်ကြီးကပါးနဲ့စွာရှောက်ထားလိုက်ပါတယ်။
နဲစားကြည့်ရအောင်ငါသိပြီပညာရှိသလောက်တော်ရဲငါသူကမိန်ပညာရှိကြီးဟာတတိယံဘာသာစကားကိုလည်းတတိနားလဲလာပါပဲနေဒါနဲ့နေပါဦးပညာရှိသူကမိန်ကြီးရဲ့ဝန်ပလီဒီမှာကဘာလို့အနှွေးတယ်မရှိရတာလဲနဲစားကြည့်ကအဲ့လိုမိလိုက်တဲ့အခါမှာပညာရှိသူကမိန်ကြီးဟာတောဦးဆောင်ရာရှိကိုမလုံမုံထားအမြင်မကျင်နေတော့ကြောင်မှန်လားပါနေစားကြည့်ဒီကိစ္စဟာကြီးကျက်သူတည်တော်မြေဆောင်ရာရှိရဲ့အပြစ်ပါဖရားလို့ပြန်လဲလျှောက်တင်လိုက်ပါတယ်နေစားကြည့်ကလည်းမစင်စားမစင်ချင်ပဲနဲ့ကောင်းပြီအခုချက်ချင်းတည်တော်ဆောင်ရာရှိကိုထိတ်တုံးခတ်ပြီးတော့မတိမချင်းလဲမျိုးကိုတုံးလဲရိုက်စီဝံပလီများတော့အနှွေးရ250ကိုဝယ်ယူပြီးတော့ဝံပလီတွေကိုဝေငှပေးလိုက်ပါသူခမိန်ကြီးထို့သောအမိန်ချမှတ်လိုက်ပါတယ်တို့ကမသူကမင်းကြီးဟာနေသားကြီးရဲ့အမိန်ကိုအလင်းအမြန်အောင်တယ်ပေါ့ကတစ်တော်ဆောင်အရာရှိကိုတက်ကနေသားကြီးရဲ့ဘန်နာတိုက်ထဲမှာငွေများကိုထုတ်ယူပြီးအနှွေးတွေမှာဝယ်ပဲနေမိမိရဲ့ကိုကျိုးအတွက်ဝယ်ယူသိမ်းဆီးထားလိုက်ပါတယ်ဒီလိုနဲ့ရတတပတ်တပတ်လောက်ကြာတဲ့အခါမှာတော့နေသားကြီးဟာပညာရှိသူကမင်းကြီးနဲ့လမ်းလျှောက်ထွက်လာစင်ပါပဲတောအုပ်ထဲမှာဝံပလီဥဒံများကိုထပ်မံကြားလိုက်ရပါတယ်ထို့ကြောင့်အောင်းဝစွာနဲ့ပညာရှိသူကမိန်ကြီးဟာဝမ်းသာအားရငါခုပြုံးမြတ်နေပြီပြန်လာပါအနှွေးတွေများရသွားတဲ့ဝံပလီများဟာအရှင်နေသားကြီးကိုကျေးဇူးတင်ကောင်းကြီးပေးရနေနဲ့ဥနေကြခြင်းဖြစ်ပါတယ်မင်္ဂလာမနက်ခင်းဖြစ်တော့ကြောင်းနေသားကြီးရဲ့ကျေးဇူးတော်ကိုအလေးတမူပြုရင်းနဲ့ဥနေကြခြင်းဖြစ်ပါတယ်ထို့သောအချက်လက်ကြကြရှောက်တင်လိုက်ပါတယ်နေသားကြီးကလည်းအလွန်ကိုပဲကျေနပ်ဝမ်းသာပြီးတော့ခေါင်းညှိညှိဖြင့်ငါရဲ့သူကမိန်ကြီးဟာအလွန်ကိုပဲတော်ပါပြီဒါကြောင့်ငါနေသားကြီးကလွဲရင်ဘသူမှမပြိုင်ဘက်ရှိနိုင်မှာမဟုတ်ဘူး။ဒါကြောင့်ငါထံပါမှတဖော်အားမှမခွာဘူးလို့ဂတိပေးစမ်းပါဦးသူခမေကြီး။တော်ကပညာရှိသူခမေကြီးဟာကျွန်တော်မျိုးကြီးဟာအရှင်နေသားကြီးဘယ်နေရာဘယ်ဌာနကိုပဲတတ်တော်။နောက်တော်ပါကတဖော်အားမှမခွာဘဲနဲ့လိုက်ပါဆောင်းလျှောက်ပါမယ်ဗျာ။ထို့သောမြောက်ပင့်တင်လျှောက်လိုက်တဲ့အခါမှာတော့နေသားကြီးကလည်းအလွန်ကိုပဲသဘောကျသွားပြီးတော့ဆုတော်လက်တော်များပေးကမ်းချီးမြှင့်ပါလေတော့လေ။နေသားကြီးဟာစံရင်တော်တို့အပြန်မှာတောအုပ်ထဲမှာမြင်းပိန်တကောင်ပြေးထွက်လာတဲ့အခါအလံတကြားဖြစ်သွားပြီးတော့ဟဲ့ပညာရှိသူခမေကြီးဒီတတော်ဟာဘာတတော်လဲကွထို့သူမေးလိုက်တဲ့အခါမှာအမတ်ကြီးကမြင်းကိုတည်တော်လဲဘာမှမသိတယ်လို့မျက်နှာထားနေမှန်လားပါနေသားကြီးဒီတတော်ကြီးဟာအရှင်နေသားကြီးစီးရဲ့မြင်းထဲကတကောင်ဖြစ်ပါတယ်အစာရေးစားမဝမလင်ဖြစ်လို့အခုလိုမျိုးပိန်ညောင်နေရခြင်းဖြစ်ပါတယ်ထို့သူတင်လျှောက်လိုက်တဲ့အခါမှာနေသားကြီးလည်းအလွန်ကိုပဲဒေါသထွက်သွားပြီးတော့အင်းငါစီတော်မြင်းကိုအခုလုံမဝမလင်ကျွေးဝေးပြစုထားတာဘသူပြက်လဲသူခမေကြီးထို့အခါမှာသူခမေကြီးကဒီကိစ္စဟာမြင်းဝင်ရဲ့ပေါ့ယုံမှုကြောင့်ပါဗျာထို့သူပြေးလိုက်တဲ့အခါမှာနေသားကြီးဟာအခုချက်ချင်းမြင်းဝင်ကိုဖမ်းကတက်စီခုနကတရဝါတွေကိုဖမ်းကဘန်းနာတိုက်ထဲမှာလူတလောက်ငွေထုတ်ယူပြီးတော့ကျွေးဝေးပြစုစေသူခမေကြီးလို့အမိန်တော်ချမှတ်လိုက်ပါတယ်သူကမေကြီးဟာနေသားကြီးရဲ့အမိန်ထဲမှာတချို့တဝက်ကိုသာနာခံကမြင်းဝင်ကိုတတ်ပြီးတော့ဗန်နာတိုက်ထဲမှာငွေများကိုကိုကျိုးအတွက်နဲ့ဝှက်ယူသိမ်းဆီးထားလိုက်ပါတယ်ဒီလိုနဲ့ရက်အတန်ကြာနေလာလိုက်ရင်းနဲ့နေသားကြီးနဲ့သူကမေကြီးတို့ဟာတောအုပ်သို့လေငင်းခံလမ်းလျှောက်ထွက်လာစဉ်ဖြူတကောင်ဟာနေသားကြီးနဲ့သူကမေရှိမှဖြတ်ကနေဖြတ်သွားလိုက်တဲ့အခါနေသားကြီးဟာရုတ်တရက်လန့်သွားပြီးတော့သူကမေကြီးကိုโอ้ဒီအကောင်ဟာဘာတရဝါလဲဝါဖြီးပြီးတော့အယုတ်ဆိုးလိုက်တာထိုသွေးပြောလိုက်တဲ့အခါမှာသူကမင်းကြီးဟာဖြူကောင်မှန်းတည်သွားတော့လဲမှန်လားပါဒီအကောင်ဟာကြွက်တကောင်သာဖြစ်ပါတယ်အရှင်နေသားကြီးရဲ့မိဖို့ကြောင့်စားကျွင်းစားကြံများကိုစားရင်းနဲ့ဤမြဝါဖြိုးနေခြင်းဖြစ်ပါတယ်ထိုအကောင်မှာနေသားကြီးဟာโอ้ငါလိုနေသားကြီးရဲ့စားကျွင်းစားကြံများကိုဒီလောက်ပြစ်စက်လက်ခတ်လုပ်တဲ့စပုံမူမနှက်ပြန်မနှက်စာစီစဉ်ပြရနဲ့ဓာတ်နဲ့ခုတ်တက်စီထို့သောအမိန်ချလိုက်ပါတော့လေစပေါ်မူဟာအဲ့ဒီတရင်ကိုကြကြခြင်းပညာရှိသူကမိန်ကြီးစီပြေးသွားပြီးတော့ငွေအမြောက်များလက်ထိုးကနေသားကြီးရဲ့ပွဲတော်အုပ်ထဲကကြဲ့ရင်အောင်တချမ်းကိုနေ့စဉ်ဆက်တပါမယ်လို့ဂတိပေးပြောတဲ့ခါမှာပညာရှိသူကမိန်ကြီးလည်းအလွန်သဘောကျသွားပြီးတော့ကောင်းပြီမနေ့ပြန်ကြရင်တင့်ရဲ့အသက်ကိုကျွန်ုပ်ကယ်တင်ပါမယ်ဘာမှစိတ်မပူပါနဲ့ထို့သောပြောဆိုကပြန်လှုပ်လိုက်ပါတော့လေဒီလိုနဲ့နောက်နေ့မနေ့ရောက်တဲ့အခါမှာတော့နေသားကြီးဟာစဖို့မှုဟာအာနာဘကွက်သားများကဓာပြစ်ခုတ်တက်ရန်အမိတ်ပေးဖို့လုပ်နေစေမှာပဲပညာရှိသူခမေကြီးဟာနေသားကြီးစီတို့အခစားဝင်လာပြီးတော့အ
အရှင်နေသားဒီကျွန်တော်မျိုးဟာမနှက်အာယုံတက်ခြင်းဘေးရင်နက်ခတ်နဲ့ကြေတာရများကိုလေးလာလိုက်တဲ့အခါမှာဒီအချိန်မှာစဖူမှုကိုတက်လိုက်ရင်သူဟာနက်ပြီကိုမှလွဲမသေးရောက်သွားမှာပဲ။ဘာဖြစ်လို့လူမိုက်ကိုနက်ပြီပို့ရမှာလဲ။သူကမတတ်ပါနဲ့။ထို့သောတင်လျှောက်လိုက်ပါနဲ့။နေစားကြီးလည်းခေါင်းတဆက်ဆက်ညင်ပြီးတော့ဟုတ်တာပေါ့။ဘာလို့လူမိုက်ကိုနက်ပြီပို့ရမှာလဲ။ငါကိုတော့နေစားကြီးလည်းနက်ပြီရောက်ဖူးချင်တာကြပြီ။အခွင့်ရရတော့သွားလိုက်ရအောင်။ဒါပေမဲ့သူကပင်ကြီးဟာငါရဲ့ထံမကထက်ချက်မကွာလိုက်မဲ့သူဆိုတော့တင်ရင်သွားနေစေ။ထို့သောပြောလိုက်တဲ့အခါမှာသူကပင်ကြီးဟာအလုံးကိုတုံလှုပ်သွားတော့လေ။အာနာဘကွက်သားများကလင်းမြန်စွာပဲသူကပင်ကြီးကိုဖမ်းပြီးတော့ဓားဖြင့်ခုတ်တက်လိုက်ပါတော့တယ်။နောက်ပြီးမှတော့နေစားကြီးကိုလည်းဆက်လက်၍ဓားဖြင့်ခုတ်တက်လိုက်ပါတော့တယ်။ဤသို့ဖြင့်အမြောက်ပင်ချောင်းတွန်းတဲ့သူနဲ့သူတစ်ပါးကိုယုံစားပြီးတော့နှုံဝလုံးနဲ့သူတို့မှာသူတို့မိုက်ဆက်ကိုနှီးကုန်းချုပ်သွားပါတော့တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘ ഹു တုဒ္ဒတစုံတရာရကြလိမ့်မယ်လို့မျှော်လင့်မိပါတယ်။နောက်တပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။ပုံမြင်ပါပိတ်သက်ကြီးကိုနောက်တပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့ကောက်ချစ်သူရဲ့ရလက်။ဟိုးရှိရှိတုန်းကရွာတရွာရဲ့အနီးမှာအလွန်သားရလှပတဲ့တောအုပ်ကြီးတစ်ခုရှိပါတယ်။အဲ့ဒီတောအုပ်ကြီးရဲ့အရိတ်ကောင်းလာတဲ့ညောင်ညိုပင်ကြီးပေါ်မှာတော့စွန်ရဲကြီးတစ်ကောင်နဲ့သိန်းငယ်တစ်ကောင်ဟာအဆွေခင်မိုးဖွဲ့ပြီးတော့နေထိုင်နေကြပါတယ်။စွန်ရဲကြီးဟာရိုးသားသလောက်သိန်းငယ်ကြီးကတော့အမြဲတမ်းပဲလိန်ညာကောက်ကျစ်ဖို့ပဲကြံနေတာပေါ့။တနေ့မှာတော့သိန်းငယ်ကြီးဟာစွန်ရဲရဲ့အသားကိုစားရရင်ဘလို့အရသာမျိုးရှိမလဲဆိုတာကိုသိကျင်လိုက်တာဆိုပြီးတော့စွန်ရဲရဲ့အသားကိုစားရဖို့အတွက်နေ့စဉ်နဲ့အမျှအကြံထုတ်နေပါတယ်။ရိုးသားတဲ့စွန်ရဲကတော့ဘာမှမသိရှာဘဲနဲ့သူ့ဘာသာသူအစာရှာထွက်ပြီးတော့ပြန်လာရင်သိန်းငယ်နဲ့စကားပြောပြီးတော့အိတ်တန်းဝင်သွားတာကသူ့ရဲ့နေ့စဉ်အလုပ်ပဲပေါ့ဒီလိုနဲ့တနေ့မှာရွာရဲ့တောအုပ်အစွန်ဝမှာကျွေးနှကောင်ဟာတကောင်နဲ့တကောင်သူ့နိုင်ကိုနိုင်ခက်ရင်နဲ့တကောင်ရဲ့ဝမ်းပိုက်ကိုတကောင်ကဂျိုနဲ့ခတ်မိကနှကောင်စလုံးတေဆုံးနေတာကိုအစာရှာဖို့အတူတကွပြန်လာခဲ့တယ်စွန်ရဲနဲ့သိန်းငယ်ဟာတွေ့သွားပြီးတော့ဝမ်းသာအားရစားဖို့အတွက်ကျွေးနှက်ကောင်နာကိုစင်းသက်လာခဲ့ကြပါတယ်။အဲ့ဒီချိန်မှာပဲတိမ့်ငက်စားဖို့အတွက်တည်နေတဲ့ကျွေးနှာမှာကြွတွင်းသွင်းကိုတိမ့်ငက်ဟာတွေ့လိုက်ရတော့ချက်ချင်းပဲအကြံတစ်ခုရပြီးတော့ဝမ်းသာအားရပျော်ရွှင်သွားနေ။အဆွေဆိုရင်တင်းတဲ့ကျုပ်ဒီကျွေးသားကိုဘယ်သူအများဆုံးကုံအောင်စားနိုင်မလဲဆိုတာလောင်းကြီးထက်ကောင်။သူတို့ပြောဆိုကစပြီးတော့စိန်ခေါ်လိုက်တဲ့အတွက်ရိုးသားတဲ့ဆွေရဲကတော့ဘာမှမသိရှာပဲနဲ့။ကောင်းပြီလေပြန်ကြတာပေါ့။တို့တို့ပြန်ပြောလိုက်ပါရင်အကြံရှိတဲ့သိန်းကကအဆွေဆိုရင်ဒါဆိုရင်တော့ရှုံးသူကိုနိုင်သူကစားကြည့်နော်ဆွန်ရဲကတော့သိန်းရဲ့နောက်ပြောင်လာပဲလို့ထင်ပြီးတော့ကြီးကမောကနဲ့သဘောတူလိုက်ပါရင်ဇက်သူသားမိတ်ဆွေချင်းချင်းဆိုဒီမှာစားကောင်းတာမဟုတ်ဘူးလေဆွန်ရဲကတော့ရိုးသားစွာနဲ့ကျွဲကိုစတင်စားတော့တာပေါ့သိန်းကကတော့ကျွဲကိုကိုက်လိုက်ကိုက်လို့ရတဲ့အသားကိုကြွတွင်းနဲ့ထည့်လိုက်နေအလျင်မြန်စားလာလိုက်တာစွန်ရဲဟာငါးပုံတစ်ပုံလောက်စားပြီးတဲ့အချိန်မှာတော့တိမ်ငက်ကတော့ကျွဲရဲ့ငါးပုံသုံးပုံလောက်ကိုကုန်နေပြီလေအဲ့ဒီလိုနဲ့စားလာလိုက်တာတိမ်ငက်ဟာအရင်ဆုံးကျွဲသားကိုကုန်သွားပါတယ်အဲ့ဒီခါမှာတိမ်ငက်ကပျော်ရွှင်စွာပင်အော်မီကျွဲကငါနိုင်ပြီကွာငါနိုင်ပြီကဲအဆွေဆိုရင်တင်းရဲ့ဂတိအတိုင်းပဲတင်းရှုံးပြီတင်းကျွန်ုပ်အစားကိုခံပြီတော့သူတို့ပြောလိုက်တဲ့အခါကျမှဆွန်ရဲကလည်းတိမ်ငက်ကတကယ်ပြောဆိုနေမှန်းကိုသဘောပေါက်နားလည်သွားပါတယ်။အဲ့ဒီဖြစ်ရကိုတပ်ပင်ပေါ်မှာရှိနေတဲ့ပညာရှိဦးစီးဝတ်ကမြင်သွားပြီးတော့ဆွန်ရဲရဲ့ရိုးသားမှုကိုသဘောကျသွားပြီးတော့တိမ်ငက်ကိုအဆွေတိမ်ငက်သင်ကဆွန်ရဲကိုနိုင်နာကတော့ဟုတ်ပါတယ်။ဒါပေမဲ့ဆွန်ရဲကိုစားတဲ့အခါမှာသင်ရဲ့နှုတ်တိရအလွန်တန့်စင်ဖို့အရေးကြီးတယ်။ဒါကြောင့်ဆွန်ရဲကိုစားဖို့အတွက်သင်ရဲ့နှုတ်တိကိုစင်ကြအောင်ရည်စေးလာမှအစားခံမယ်။တင်တို့ဂရိတီစေနော်။အခုကျုပ်ရဲ့နှုတ်သီးကိုသွားစေးလိုက်အောင်မယ်။ထို့သူပြောဆိုကပျော်ရွှင်စွာနဲ့တောအုပ်ရဲ့အလွန်မှရှိတယ်။ရေတံခွန်စီကိုနှုတ်သီးစေးဖို့အတွက်ဝမ်းသာအားရပြန်တန်းလာပြီးတော့ရေတံခွန်သားကိုရောက်တဲ့အခါမှာနှုတ်သီးကိုစေးဖို့ရေထဲခေါင်းဆိုင်ချဖို့ကြံလိုက်တဲ့အချိန်မှာပဲရေတံခွန်သောနတ်ဟာရုတ်တရက်ပေါ်ထွက်လာပြီးတော့အဆွေသိန်းကခဏနေပါဦး။သင်ဟာအလွန်ညစ်ပတ်ပြီးတော့အပုတ်တိုးတွေကိုစားပြီးအခုလိုတန်းစင်လာတဲ့ရေတံခွန်မှာ
လာပြီးတော့ရေစိမ်လို့ရမလားတင်းရဲ့နှုတ်သီးတွေတကယ်စေးကြောတန့်စင်ခြင်းရင်တင်းရေကပ်ဖို့ခွက်တစ်ခုအရင်ယူခဲ့ပါထိုသွေးပြောလိုက်တဲ့အခါမှာတင်းငယ်ကလည်းကောင်းပါပြီကျုပ်ခက်စရာတစ်ခုခုသွားရှာပါဦးမယ်ထိုသွေးပြောဆိုကအိုးဒါမှမဟုတ်ခွက်တစ်ခုခုကိုအရှာထွက်လာခဲ့ပြန်ပါတယ်ရွာရဲ့အလယ်မှာရှိတယ်မြေအိုးလှုပ်တဲ့မြေဦးတဲကိုတွေ့ရတဲ့အခါမှာမြေဦးတဲစီကိုတွားပြီးတော့မိတ်ဆွေကျုပ်ကိုမြေခွက်တစ်ခုလောက်လှုပ်ပေးပါလို့ပြောလိုက်ပါတယ်မြေဦးတဲကအဆွေသိန်းကကျွန်ုပ်မှာတင့်ကိုလှုပ်ပေးဖို့မြေကြီးအလုံးလောက်မရှိသေးဘူးတင်မြေခွက်လိုချင်ရင်မြေကြီးတွားရှာရင်လှုပ်ပေးမယ်ထို့သူပြောလိုက်ပြန်ပါတယ်ထို့အခါမှာတိန်ငယ်ကြီးကလည်းမြေကြီးရှာဖို့အတွက်လေကွင်းအဆက်နားမှာရှိတဲ့ဝှနေတဲ့မြေကြီးတွေကိုနှုတ်သီးနဲ့စတင်ထိုးဆွာပါတော့တယ်သူကမြေကြီးကအဆွေသိန်းကတင်ဟာအညစ်အကြေးတွေကိုစားရတယ်ဆိုတာတလောကလုံးကသိပြီးသားပဲလေ။ဒါကြောင့်ဤမြေကြီးကိုတူးစရာမပါဘဲနဲ့ကျုပ်ခွင့်မပြုနိုင်ဘူး။ကျုပ်မြေကြီးကိုလိုချင်ရင်တင်မှာတူးစရာတစ်ခုခုပါမှပြန်လာခဲ့ပါ။သူကသိန်းငယ်ကြီးကလည်းကောင်းပါပြီ။ကျုပ်အသွင်ကိုတူးဖို့အတွက်ပေါက်တူးယူလာပြီးမှပဲပြန်လာခဲ့ပါမယ်။သူတို့ပြောဆိုကပေါက်တူးရှာထွက်လာခဲ့တာပေါ့။အဲ့ဒီလိုနဲ့ရွာလေကဘဘဲစရာစီကိုရောက်လာခဲ့ပါတယ်ဘဘဲစရာကိုတိန်ခက်ကမိတ်ဆွေကျုပ်ကိုပေါက်တူးတက်လက်လောက်ကောင်းကောင်းလေးလှုပ်ပေးပါတို့တို့တောင်းတောင်းပန်ပန်နဲ့ပြောတဲ့အခါမှာဘဘဲစရာကလည်းတနာသွားပြီးတော့ကောင်းမီအတင်တိန်ခက်တင်ကိုပေါက်တူးလှုပ်ပေးဖို့ကျုပ်မှမီးမရှိဘူးတင်ကမီးကိုရအောင်ရှာနေမယ်ဆိုရင်တင်လိုချင်တဲ့ပေါက်တူးကောင်းကောင်းရအောင်လှုပ်ပေးပါမယ်ကောင်းပါပြီတင်လိုချင်တဲ့မီးကိုရအောင်ကျွန်ုပ်ရှာလာခဲ့ပါမယ်သူတို့ပြောဆိုကမိကိုစတင်ရှာဖွေဖို့ထွက်လာခဲ့ပြန်ပါတယ်ဒီလိုနဲ့တိန်ကမိကိုလိုက်ရှာတဲ့အချိန်မှာထင်းခုတ်သမားဟာငားကင်မှုမိမွေးနေတာကိုတွေ့တဲ့အခါမှာတိန်ကထင်းခုတ်သမားစီချင်းကပ်ပြီးတော့မိတ်ဆွေကျွန်ုပ်ကိုမိနေနေလောက်ပေးပါသူတို့တောင်းပန်တဲ့အခါမှာထင်းခုတ်သမားကတင့်ကိုကျွန်ုပ်မိပေးရတော့ဟုတ်ပါပြီတင်ကမိကိုဘလို့တဲဆောင်သွားမှလဲသူကမှစုံရဲကိုစားကျင်စွာကြီးနေတဲ့တိန်ကဘာမှမစင်းစားတော့ပဲနဲ့ကျွန်တော်ရဲ့ကြောပေါ်ကိုထင်းချောင်းကလေးတင်ပေးလိုက်ပါလို့ပြောလိုက်ပါတယ်တကုတ်သမားကြီးကလည်းတိန်ခတ်ရဲ့ကိုပေါ်ကိုမီးဆွဲနေတဲ့ထင်းချောင်းတင်ပေးလိုက်တဲ့အခါမှာတိန်ခတ်ကပြန်မှုကြိုးစားနေတော့မှပဲသူ့ရဲ့တကုတ်လုံးကိုမီးဆွဲလောင်ပြီးတော့မရှုမလတေဝဲဝင်သွားကြပါတော့တယ်စိတ်ဓာတ်ဖြူစင်မှန်ကန်နေစွန်ရဲကတော့ဘဝတစ်လျှောက်လုံးပျော်ရွှင်အေးချမ်းစွာနေထိုင်သွားရပါတော့တယ်ကဲပုံမြင်လေးကတော့ဒါပါပဲအားလုံးကလည်းဒီပုံမလေးကိုနားထောင်ပြီးတော့ဘယ်တော့မှရုံမှကောက်ချစ်တဲ့စိတ်ကိုမမွေးကြရဘူးနော်ကိုရဲ့မိတ်ဆွေကိုရဲ့တင်ငယ်ချင်းပေါ်မှာလည်းဘယ်တော့မှဇက်တူသားစားကျင်တဲ့စိတ်ကိုမမွေးပဲနဲ့ဖြူဖြူစင်စင်ယူသားစွာနဲ့ဘဝကိုအေးချမ်းစွာရှောင်လန်းနိုင်ကြပါစေလို့ပြောကြလိုက်ပါရစေပုံမလေးကိုအဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ပုံမလေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်